ညွညသေ <Prem> <Gregory> ာ Democratic Party UDP ရဲ but but so, ့ဥက္ကရာဖြစ်သူဦးကျော်မြင့်ခေါ်မိုက်ကယ်ကျော်မြင့်ကိုမင်းညကဖမ်းဆီးလိုက်ပြီးဖြစ်တယ်လို့သမရာယုံပြောရေးဆိုခွင့်ရှိသူကအတည်ပြုပြောဆိုလိုက်ပါရတယ်။ပြည်မှုဆိုင်ရာဥပဒေပုံမှန်124အမှုဖွင့်ထားတဲ့ရဲဘက်ပြစ်ဖြစ်တဲ့အတွက်ရဲဝန်းနဲ့ဖမ်းတာဖြစ်ကြောင်းကျန္တော်တွေက CCZ PhotoZ ဖြစ်ကြောင်းရဲလုံငန်းတွေမပြီးပြတ်သေးဘဲဆက်လက်ဆောင်ရနေဆဲဖြစ်ကြောင်းပြေကြားတယ်လို့လိုတယ်လို့ ဥゾートထိကပြောပါတယ်ပါတီဥက္ကဋ္ဌဦးကျော်မြင့်ခေါ်မိုက်ကယ်ကျော်မြင့်ကိုစက်တင်ဘာလ29ရက်နေ့ညကရန်ကုန်မြို့ပန်းလန်အင်ယာမှာတွားရောက်ဖမ်းဆီးခဲ့တာဖြစ်တယ်လို့လဲဆိုပါတယ်နှင်းစီပါတီလို့လူသိများတဲ့ညညတော်ဒီမိုကရက်တစ်ပါတီဟာရွက်ောက်ပွဲမှာမေဆနာနဲ့ဒုတိယအများဆုံးဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်မြန်မာနိုင်ငံရွေးတာဖော်ပြချက်အရာဦးကျော်မြင့်ခေါ်မိုက်ကယ်ကျော်မြင့်ဟာထောင်ပြေးတူဖြစ်တယ်လို့အမေရိကန်နဲ့ကနေဒါနိုင်ငံတွေမှာလဲနိုင်ငံရေးခေလွန်ခွင့်နဲ့ นี่ถ่ายเก็บดูแล้วผิดไปครับเนาะ